ASEAN ဘုံသဘောတူညီချက်တွေကိုမြန်မာနိုင်ငံဘက်ကလိုက်နာဖို့ပြက်ကွက်တယ်ဆိုပြီးတော့ American ပြည်ထောင်စုကပြောဆိုနေပေမဲ့မြန်မာရေးကိုဖြေရှင်းတာမှာတော့ ASEAN ကိုဗဟိုပြုပြီးတော့စဉ်းစားနေတာ ASEAN ဘုံသဘောတူညီချက်တွေကိုအခြေပြုပြီးစဉ်းစားဆောင်ရွက်တာဟာလက်တွေ့မကျနိုင်တော့ဘူးလို့ဂျာကာလာအမျိုးသားညီညွတ်ရေးအစိုးရ NUG ASEAN တာမတ်ကြီးဥပိုလာတင်က VOA ကိုပြောပါတယ်ဒီလက်တွေ့မကျနိုင်တဲ့လက်တွေ့မကျတဲ့ ASEAN ဘုံသဘောတူညီချက်9ရက်နဲ့အာဆီယံကိုဗဟိုပြုပြီးတော့တိုက်တွန်းတောင်းဆိုနေတာဟာအာဆီယံအဖွဲ့တစ်ခုလုံးနေနေဖြစ်စေအာဆီယံဒေသအတွင်းမှာစစ်မှန်တဲ့ဒီလူခွင့်ရေးဆိုင်ရာလူသားချင်းစာနာထောက်ထားမှုဆိုင်ရာဖွံ့ဖြိုးတိုးတက်မှုတွေကိုမြင်စေမြင်ကျင်တဲ့နိုင်ငံတွေအနေနဲ့ဖြစ်စေတာဝန်ရှိတဲ့အဖွဲ့အစည်းတာဝန်နဲ့အညီဆောင်ရွက်နိုင်တဲ့အဖွဲ့အစည်းဖြစ်အောင်လို့နိုင်ငံတကာကဝိုင်းဝန်းဖိအားပေးတိုက်တွန်းနေတယ်လို့ကျွန်တော်ကမြင်ပါတယ်ဒါပေမဲ့လို့အာဆီယံရဲ့အနေထားကိုလေ့လာမယ်ဆိုရင်သူ့ရဲ့ဗဂရီအာဆီယံဗရင်ဂျင်ရဲ့အားနည်းချက်တွေပေါ့နော်ထူးသဖြင့်တော့ဒီအဖွဲ့ဝင်10နိုင်ငံရှိတဲ့အခါမှာ10နိုင်ငံလုံးကသဘောတူညီချက်ရမှသာလဲအရေးကြီးတဲ့ဆုံးဖြတ်ချက်ကိုချနိုင်မယ်ဆိုတဲ့အဖွဲ့အစည်းမျိုးမှာဘလူနီးနဲ့မှကျွန်တော်တို့မြန်မာပြည်သူလူထုလူလားတဲ့အနောက်ဒီမိုကရေစီအားစုတွေကလူလားတဲ့မြန်ဆန်ပြီးတော့ထက်မြက်တဲ့ဆုံးဖြတ်ချက်တွေချဖို့ချနိုင်ဖို့ဆိုတာတော်တော်လေးခဲယဉ်ပါတယ်လက်တွေ့မှာလဲဒါကျွန်တော်တို့ဒီဘုံသဘောတူညီချက်900ဟာပေါ့နော်တနစ်ကြော်ကြာလာတာတက်တည်ဖြစ်တဲ့အတွက်ကိုကျွန်တော်တို့ကတော့အခုချိန်ဟာအာဆီယံကိုဝန်းရံပြီးတော့အာဆီယံကိုဗဟိုပြုပြီးတော့စဉ်းစားချက်ဟာတော့ဖြင့်လက်တွေ့မကြတော့ဘူးဒီအာဆီယံကိုဘုံသဘောတူဘုံသဘောထားပြီးတော့ဗဟိုပြုပြီးတော့စဉ်းစားချက်ဟာတော့ဖြင့်ရက်တင်ပြီးဒီချက်ပို့ပြီးတော့လက်တွေ့ကြတဲ့တကယ်result oriented ပေါ့နော်ကျွန်တော်တကယ်မြန်မာနိုင်ငံပြည်သူလူထုတွေခံစားနေရတဲ့ဆိုးဝါးတဲ့လူခွင့်ရေးချုပ်ဖောက်ခံရမှုတွေဒီစစ်ရာဇဝတ်မှုတွေ crime against humanity ပေါ့နော် now ဒီ genocide war crimes တွေထိဒီအဆင့်ထိခံစားနေရတဲ့မြန်မာပြည်သူတွေကိုတကယ်ကူညီခြင်းနဲ့ဆိုရင်တော့တာဝန်ခံမှုတာဝန်ယူမှုနဲ့အတူဒီထက်ပိုပြီးတော့လက်တွေ့ကျတဲ့စဉ်းစားမှုမျိုးကိုနိုင်ငံတကာဒီမိုကရေစီအင်အားစုတွေအားလုံးကဝိုင်းဝန်းစင်စားဆုံးဖြတ်ပေးဖို့အချိန်တော့ကြာနေပြီဆိုတာတော့အမေရိကန်ပြည်ထောင်စုအပါအဝင်ကျွန်တော်တို့က EU အပါအဝင်နိုင်ငံတကာမိသားစုကိုကျွန်တော်မိဘပြည်သူတွေကိုစားတော့လင်းလင်းနဲ့နဲ့တိုက်တွန်းနေပါတယ်